ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာပေါ့နော်မရှိမဖြစ်ကျွန်တော်တို့အသုံးပြုရတာကရှာပေါ့နော်စားတာဖြစ်ဖြစ်တောက်တာဖြစ်စကားပြောတာဖြစ်ဖြစ်ဒီနေ့ကျွန်တော်တို့စားတော့ဆိုရင်လည်းအစားတောက်မှားရင်လည်းဝန်လျှော်ဝန်ပြဘိုင်းတာဘိုင်းအောင်လို့ဖြစ်တတ်တယ်ဆိုတော့စကားမှားရင်လည်းအဲ့လိုပဲပေါ့နော်စကားဆိုတာတော်တော်လေးတချို့လူအတွက်ပေါ့နော်စကားကမပြောတတ်ရင်လည်းဆဲတာနဲ့လည်းတူတယ်ပေါ့နော်ဒီခါလေးကြာရင်စကားပြောတတ်ဖို့လည်းသင်ရတယ်ဗျာ live မှာပေါ့နော်ဘဝမှာစကားမပြောတတ်တဲ့အခါမျိုးတွေရှိတယ်ဒီခါလေးဘယ်လိုခေါ်လဲစကားပြောမှားတာမျိုးတွေလည်းရှိရပါတော့ဆိုတော့ဒီနေ့ကျွန်တော်သချင်းတစ်ပုဒ်နဲ့message ပေးချင်ပါနော်သင်တို့မရှာကိုချုပ်တီးတာစကားပြောဒီအခါမှာမန်တရားများတရားဟောဒီအခါမှာသင်္ကန်းစာဖာပယာရှင်ဘုံတော်သည်ပင်ထင်ရှားလာကျွန်တော်တို့ရဲ့ခန္ဓာအစိတ်ပိုင်းမှာသေဆုံးသောရှာကတိထားစရာဆိုသွန်ဆုံးတွေကိုပိုင်တာကကိုလုံးကုန်မီလိုပူစေနိုင်သောအရာကိုတော့အချီးမွမ်းခဲ့သောရှာလူတွေအားဆေးရဲ့ခဲ့သောရှာye chi sa ye ai ma tan shin na do ye ne lo nao chi do ye ne yo no ga ma twe pho ya phie shaကျွန်တော်တို့ဘဝမှာရှာဆိုတာဒီစိတ်လေးပဲเนาะဒါပေမဲ့တော်တော်ဘယ်လိုခေါ်မလဲမထိန်ချုပ်တိုင်းအရန်အန်ရများတယ်ဆိုတဲ့အရာပေါ့ချိုးကိစ္စတွေကလေမလူလားအပ်တဲ့ဒီဗစက်စီကံလေးတွေပေါ့เนาะလူအပ်တာထက်ပိုပြီးမလူအပ်တဲ့အရာလေးတွေပြောမိလို့မလူလားအပ်တဲ့ပြဿနာတွေဒီဖြစ်တာမျိုးတွေအများကြီးရှိတယ်ဘဝမှာဆိုတော့ကျွန်တော်ဒီနေ့လေးနည်းနည်းရှာနဲ့ပတ်သက်ပြီးတော့၎င်းကိုကျွန်တော်ပြောပြခါမှာဒေါသပေါ့နော်ဒေါသထိမ့်ချုပ်တဲ့အရာပေါ့ကျွန်တော်ငယ်ငယ်တုန်းကဒေါသအရန်ကြီးတယ်အခုအသက်အရွယ်ရောက်တော့ဒေါသကမရှိဘူးလားဆိုဒေါသကတော့ရှိတယ်သိလားဒေါသဒါပေမဲ့ထိမ့်ချုပ်တက်လာတယ်လို့ပြောမလားဒါပေမဲ့ထိမ့်ချုပ်တက်လာတာမျိုးတဲ့အေးပေါ့အဲ့လိုပဲပြောရမှာပေါ့နော်အရင်တော့ကျွန်တော်အဖွာပြောတယ်မင်းဒေါသအရန်ကြီးလို့ရှိရင်တစ်ကနေ30ထိရည်ပါပေါ့နော်အဲ့ဒါဆိုရင်ဒေါသတွေပျောက်သွားလိမ့်မယ်ဘယ်တော့မှမအောင်မြင်ဘူးအဲ့ကိစ္စတစ်ကနေ30ထိရည်လဲဒေါသထွက်တာပဲဆိုတော့တခုပေါ့လေကျွန်တော်မျိုးသမီးကပြောတယ်မင်းကိုကမကြည်တတ်ဘူးတခုလူတယောက်ကကိုမကြိုက်တာကိုပြောလိုက်တာဖြစ်ဖြစ်လုပ်လိုက်တာဖြစ်ဖြစ်ကိုမကြိုက်ဘူးဆိုရင်မကြိုက်တဲ့အကြောင်းပြောတင်တယ်ပေါ့နော်ကျွန်တော်ကလူတယောက်ကကိုမကြိုက်တာကိုပြောတယ်လုပ်တယ်ဆိုလို့ရှိရင်ကျွန်တော်မကြိုက်ကြောင်းဘယ်သောအခါမှမပြအဲ့မပြလိုက်တဲ့အခါမှာသူက30ဘူးလောက်ဒီတစ်ခေါက်ကပြောတယ်လုပ်တယ်ဆိုနောက်တစ်ခါကျရင်သူကနည်းနည်းဒီဂရီတိုး20ဘူးလောက်နည်းနည်းသွေးတိုးဆန်းအဲ့ဒီမှာလဲကိုကသီးခံတာပဲဘာလို့သီးခံတာကအောင်မြင်တယ်ပြောတာဟုတ်ဆိုသီးခံတယ်20ဘူးကနေနောက်ထပ်သူ40ဘူးလောက်တင်လာနည်းနည်းလေးတော့စိတ်ထဲမှာနည်းနည်းလေးတော့ဖြစ်သွားတာပေါ့နော်ဒါပေမဲ့သီးခံတယ်အဲ့40ဘူးကနေ60ဘူးလောက်တင်လိုက်ပြီးဆိုလို့ရှိရင်ကျွန်တော်ရဲ့သီးခံနိုင်တဲ့ limit ကအဆုံးလောက်ရောက်သွားပြီနောက်တစ်ချက်တင်ပြီဆိုတော့ ਨੇ
ကျွန်တော်ထပ်ပေါက်ခွဲပြီအဲ့အချိန်ကျမှဘာလဲဘလို့ဖြစ်တာလဲဆိုပြီးတော့ they got shocked ပေါ့နော်အဲ့လိုဖြစ်များတွေကနားမလည်နိုင်ဘူးဆိုတာခါလေးကျရင်ကိုမကြိုက်ကြောင်းကိုအစကမပြသခဲ့တဲ့အခါသူကဒီကရီတိုးပြီးလှုပ်လာတဲ့ခါကျရင်နောက်ဆုံးမှာကိုကပောက်ကွဲပြည့်ရောပောက်ကွဲလိုက်တဲ့အခါမှာပြဿနာတွေများစွာဖြစ်တာပေါ့နော်တခါလေးကိုမှန်တဲ့ကိစ္စတွေရှိတယ်ကိုမှန်တယ်ဒါပေမဲ့လေကိုမှားသွားကျွန်တော်စာလုံးမှာကြောင်းတက်တဲ့အချိန်မှာကျွန်တော်နဲ့အတူတူအကိုတယောက်ရှိတယ်သူနဲ့ကြော်နေတော့တကြောင်နေပဲနောက်ကောင်လေးတယောက်ရှိတယ်အဲ့ချိန်ကျတော့ကျွန်တော်ကအဲ့ချိန်မှာအသက်25 26ပေါ့နော်အဲ့ဒီချိန်မှာအဲ့ဒီကောင်လေးကကူးမှ10တန်းအောင်session နှစ်ကြော်လေးပဲရှိတယ်အဲ့ကောင်လေးကဒီ circular ပေါ့နော်ပိုလီလာပါလို့ဒီလာတက်တာပေါ့လေသူအဲ့ကောင်လေးကညဆိုတော်တော်နဲ့မအိပ်ဘူးညတနာရီ9နာရီထိ game time ဆော့သူဆော့ပြီးဆိုရင်လေသူလက်ချက်ကြီးနဲ့ဆော့တယ် all လက် all ပြီးရင်အဲ့ဒါပြဿနာမရှိကျွန်တော်ကအဲ့ဒီဘယ်သူဖြစ်ဘာဖြစ်ဟိုအဲ့ရင်ဘာအသံဆူညပြဿနာမရှိအဲ့လောက်ဒီကျွန်တော်တို့ it's okay ပေါ့လေနော်ဒါပေမဲ့ तू က game ဆော့ပြီးရင် तू ကသမင်းလည်းမစားဘူး तू ကရန်ခောက်ဆွဲလို့အဲ့လိုမာမီခောက်ဆွဲ ready made တွေ तू ကပကံနဲ့ပြုတ်အဲ့ပကံတွေကမဆေးဘဲနဲ့ထပ်ထားတယ်3 4 5ပကံ9ပကံ10ပကံဒီလောက်ရှိပြီ so it's a huge amount ပေါ့နော်ဆိုတော့ကျွန်တော်ပထမသူ့ကိုပြောတယ်ညီလေးမင်းတန်ရှင်းလောက်လာမင်းစားထားတဲ့ဥစားကြီးစီးလာဒီပကံ2ပကံလောက်ကတော့သိပြဿနာမရှိဘူးသိမလားကျွန်တော်အရင်တန်ရှင်းနေတဲ့လူတယောက်တော့မဟုတ်ဒါပေမဲ့လည်းပြောချင်တာဒီလောက်ကြီးကြောင်များသွားပြီဆိုတော့ကျွန်တော်တစ်ခါပြောတယ်နှစ်ခါပြောတယ်နောက်ကြတော့ကျွန်တော်မပြောတော့ဘူးဗျာသိလားကျွန်တော်အဲ့ဒီပကံတွေကိုကျွန်တော်ဓာတ်ပုံရိုက်လိုက်ဓာတ်ပုံရိုက်ပြီးတော့ဒါလည်းသူကမထုံတက်တေးနဲ့လုံနေခါကြောက်လေကျွန်တော်သူ့ရှိမှာပဲသိလားကျွန်တော်အဲ့ပကံတွေပြစ်ကန်ပလိုက်ရောဟဲ့လားပြစ်ကန်ပလိုက်ပြီးတော့လေကျွန်တော်အဲ့ဒီရိုက်ထားတဲ့ဓာတ်ပုံလေးနဲ့ကျွန်တော် landlord ကိုကျွန်တော် email ပို့လိုက်တယ်ပြောရမယ်ဆို landlord က on the spot ပဲအဲ့ဒီညရောက်ချလာပြီးတော့သူ့ကိုအိမ်ပြင်ထုတ်ပလိုက်တာအထုတ်ပိုးတွေအကုန်လုံးည9နာရီခွဲမှအကောင်လေးကမျက်စာနဲ့မျက်ရည်တွေနဲ့ငိုပြီးတော့တကယ်ချင်းတွေတယောက်ဖုန်းဆက်ပြီးတော့နေမဲ့နေရသူကတောင်းလာပါလိမ့်နော်ဆိုအဲ့ချိန်မှာကျွန်တော်အရင်ပြန်တနာသွားရင်ဟိုညီလေးရတယ်တညတော့ပြန်နေပါပြောတော့လမ်းလောက်ကလက်ခံတော့ပြောချင်တာလေခါလေးကြာရင်ကျွန်တော်တို့ပြဿနာကိုဘယ်လိုခေါ်မလဲဘယ်လိုဒီးလုံးလဲပေါ့နော်ဒီကောင်လေးဆိုရင်တစ်ခါပြောနှစ်ခါပြောရမယ်မထုံတက်တေးလေးဖြစ်တာဆိုတော့လေနော်ပြန်လည်းမပြောဘူးဟုတ်ကဲ့အကိုပြန်ဥစားလှုပ်ပေးမယ်လို့လည်းပြောဘာဆိုဘာမပြောသူ့game message ဆော့လို့ကိုမသိမရှိတယ်လို့မသိတယ်လို့လို့နဲ့တင်မနေတိုင်းကွာဟိုပေါက်လာတာပေါ့နော်ဆိုတော့တစ်ခါလေကြာမလို့အလားအတက်ပြဿနာတွေဘောမရှိဘူးသူ့လည်းကျွန်တော်ဘာပြောလဲဆိုတော့သူထွက်သွားကနေမှာအကိုလိုနာရှင်းလဲတောင်းမှန်နေကြီးလေးဒါပေမဲ့ဒီအချိန်ကြီးကြတော့တို့ကမင်းတယောက်တည်းနေရလဲမဟုတ်ဘူးဒီမှာငါတို့နောက်ထပ်2ယောက်လည်းရှိသေးတယ်ကျွန်တော်ကိုဦးလေးရွယ်ဆိုရင်အသက်ကအဲ့ချိန်မှာကျွန်တော်အသက်26ပဲနောက်တစ်ယောက်အသက်40လောက်ရှိပြီပြောချင်လူလက်ပိုင်းလောက်ရှိနေဆိုအာနာရတာပေါ့နော်ဘယ်လိုဖြစ်ဆိုအဲ့လိုမျိုးပေါ့နော်သူကလည်းလူတွေအများကြီးနဲ့မနေဘူးတဲ့ပြဿနာလဲကြောင်းလည်းဖြစ်မှာပေါ့ anyway ဒီလိုဖြစ်သွားကျွန်တော်လည်းစိတ်တော့မကောင်းဘူးဒါပေမဲ့ဟောငါဘယ်လိုနည်းနဲ့ငါကောင်း wisely ရှင်းခဲ့ရရင်အဲ့ဒီတုန်းကပေါ့ကိုလည်းအသက်လက်ပိုင်းပေါ့နော်အသက်20ကျော်ပိုင်းဆိုဟိုပြဿနာကိုဘယ်လိုရှင်းရမလဲဆိုတာအဲ့လောက်ကြီးမသိသေးဘူးဒီအချိန်ဒီမှာတော့ကျွန်တော်ပြဿနာတွေဘယ်လိုရှင်းရမလဲဆိုတာကျွန်တော်နည်းနည်းပိုသိလာတယ်ဗျပြောရမလို့ဟိုကျွန်တော်တို့လင်မယား2ယောက်ဆိုရင်ညကစားအသက်ကုန်ရန်ဖြစ်တာတစ်နှစ်ကတော့ ever fighting ဒါမှမဟုတ်လေခု10စုနှစ်တစုကျော်သွားခါမှာပြဿနာတွေဘယ်လိုထိတ်တိုက်မတွေးတော့ဘဲနဲ့ဘယ်လိုဟိုရှင်းရမလဲဆိုတော့သဘောပေါက်လာတယ်ပြောချင်တာကတော့ဟိုလူတိုင်းမှာဒေါသတွေစိတ်တွေရှိတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ဘယ်လိုခေါ်မလဲအဆုံးစုံထိကျွန်တော်တခုပောက်ကွဲတော့မယ်ဆိုစုံထိတွေးလိုက်ဗျာဒီလူကိုဆဲမလားရိုက်မလားဘာလို့လဲတခုတွေးလိုက်အဆုံးထိအဲ့ result ကဘာဖြစ်မလဲ
ရုံရောက်မလားဂိုင်းရောက်မလားထောင်ထဲထိရောက်သွားမလားအဲ့ဒီအရာကိုခင်ဗျာတွေးလိုက် result အထိတွေးလိုက်တစ်ခုပြီးတစ်ခုကိုလှုပ်ချင်တာမလှုပ်သေးနဲ့အောင်ကိုဒီလဲရောက်ဆိုစဉ်းစားအဲ့ဒီမှာစဉ်းစားပြီးတော့နောက်ဆုံးကိုလှုပ်မလားလှုပ်မှဆိုလှုပ်ချလိုက်အတိုင်းပဲတစ်ခုပြီးတစ်ခုစဉ်းစားလိုက်အောင်ငါလှုပ်ရင်ဘလို့ရလက်တွေထွက်လာမလဲဆိုတဲ့အရာပေါ့ကျွန်တော်အဲ့လိုတွေးတစ်ခုပြီးတစ်ခုပေါ့နော် option တစ်ခုနှစ်ခုသုံးခုတွေးနောက်ဆုံးတော့လေလူကပြန်သွေးအေးသွားပြီးတော့ဆိုပြီးချလိုက်ကိုသိမလားဒါပေမဲ့တစ်ခုရှိတယ်ခုနပြောလို့ပေါ့သူများကကိုတစ်ခုပြောလို့လှုပ်လို့ကိုမကြိုက်ဘူးဆိုရင်မကြိုက်ကြောင်းကိုတိချာတိကြလေးပြောပြပေးပါနော်ဆိုကိုကဒီဘက်ကလူကဘာမှမသိဆိုကျွန်တော်တို့လည်းပေါ်မှာအဲ့လိုဖြစ်ခဲ့ဘူးလေပေါ့လေနော်အားကြောင့်အကောင်းဆုံးကတော့ခုနလိုကျွန်တော်ရဲ့နှုတ်ကျွန်တော်ရဲ့စိတ်အကုန်လုံးကကျွန်တော်တို့အကုန်လုံးကတော့လူတိုင်းမပြေဆုံးတိုင်းပဲအဲ့ဒီအရာပေါ်မှာကျွန်တော်တို့ကဘလို့လေး wisely ပေါ့နော်ဘဝမှာအမှားနေလူဆိုတော့တမျိုးပြီးတစ်ခုပြီးတစ်ခုတော့နည်းနည်းတော့အမှားရှိတယ်သိလားဒါပေမဲ့အမှားနည်းနဲ့လောက်သွားနိုင်မလဲပေါ့နော်ဒီຢာလေးကို handle လုပ်နိုင်မလဲဆိုတဲ့အရာပေါ့ကျွန်တော်ဘဝမှာတော့အများကြီးမှားခဲ့ဘူးတယ်သို့တော့ညာလဲဘယ်လိုပြောမလဲမမှားဘူးတဲ့လူဆိုတာဒီနေ့ရှိမရှိဘူးလေနော်တကယ်တမ်းကျတော့အခုချိန်မှာသူ့ဟာသူဘယ်လိုပဲဖြစ်ဓမ္မမှုတော်ဆောင်ပဲဖြစ်ရိုးတာမှန်လူပဲဖြစ်အကုန်လုံးမှာစိတ်ရှိတယ်မှားဘူးတယ်ပြောဘူးတယ်ဆိုဘူးကြတယ်လှုပ်မှားဘူးကြတယ်တော့ညာလဲအဲ့ဒီပုံမှာကျွန်တော်တို့ကမလှုပ်ခင်ကျွန်တော်ဘာစဉ်းစားလိုက်ပေါ့နော်အဆုံးစုံဒီစဉ်းစားပြီးတော့လှုပ်မလားမလှုပ်ဘူးလားအဲ့ချိန်မှာကိုကစဉ်းစားလို့လှုပ်ချင်တယ်လှုပ်လိုက်တော့ဒါပေမဲ့ကျွန်တော်ပြောချင်တာစဉ်းစားပြီးမှလှုပ်လိုက်တာအကောင်းဆုံးပဲမစဉ်းစားခင်လှုပ်လိုက်တာကပိုပြီးတော့နောင်တရစရာဖြစ်တယ်စဉ်းစားပြီးပြီနော်ကျွန်တော်ညီကိုတော့တယောက်ရှိတယ်သူကလေဘာပဲလို့မလှုပ်ခင်စဉ်းစားတယ်အားကြိုက်စဉ်းစားနော်စဉ်းစားပြီးလို့လှုပ်လိုက်ပြီဆိုရင်အဲ့ဒီပေါ်မှာနောင်တမရတော့လှုပ်လိုက်အဲ့လိုမျိုးကိုတခုစဉ်းစားပြီးလို့ကြိုက်စဉ်းစားပြီးလို့လှုပ်ချင်တဲ့ပါဆိုရင်တော့လှုပ်လိုက်တော့အဲ့လိုမျိုးဖြစ်လို့နောင်တရဖို့နဲတယ်အခုမစဉ်းစားဘဲနဲ့လှုပ်လိုက်ပြီလို့နောင်တတပုံရသွားလူတွေလည်းအများကြီးကျွန်တော်ဆိုအဲ့ဒီညမှာအဲ့ဒီကောင်လေးထွက်သွားတယ်မြင်ကွင်းဒီနေ့အထိစိတ်ထဲမှာလေကိုယ့်အကို guilty ဖြစ်လို့မဆုံးသူအရန်တောင်းပန်တယ်ကျွန်တော်အရန်လည်းတောင်းပန်ဒါမဲ့ဘယ်လိုလဲကျွန်တော်မှားတယ်လို့လည်းခံစားရတယ်တကယ်တော့သူ့ဘက်မှာလည်းသူပြင်ဖို့လိုတယ်ပေါ့နော်ဆို anyway ဒါကကျွန်တော်message လေးကျွန်တော်ပေးတာဖြစ်တယ်အားလုံးကျေးဇူးတင်တယ်